တေနိယမတိအဲ့တော့ဒီမှာလေးပြည့်စုံဆိုတာနဲ့သာမဏေတော်ရှိတယ်အဲ့ဒါဓမ္မထအဲ့တော့ဓမ္မထရဲ့သဘောကတော့စိတ်ကြီးကြီးလို့ပဲအများကြီးနားလည်တာလို့ပြောပါစွမ်းရည်လည်းရှိတယ်ကဲနောက်တစ်ခုကပညာကျင့်တယ်ပညာကြတော့နားလည်ပညာဆိုတာအမှန်တရားကိုအမှန်တရားတိုင်းသိအောင်သူ့အသိနဲ့တကယ်အဖြစ်ပြနေတစ်ခြားတိုက်ကြအောင်ဒီမှာတော့အကြောင်းအကျိုးတွေမှန်မှန်ကန်ကန်ဆက်တယ်မဟုတ်တဲ့အကြောင်းအကျိုးတွေမဟုတ်ဘူးအဲဒီဆိုကတကယ်အဖြစ်ပြတာတစ်ခြားသူစနေတဲ့အကြောင်းအကျိုးတွေဟာတစ်ခြားပေါ့အဲ့ဒါမျိုးဆိုရင်အဲ့ဒါမျိုးမိစ္ဆာယူပညာဆိုတာကောင်းတာကိုကောင်းတယ်လို့သိတယ်သူသိတယ်လို့ပဲတကယ်လည်းကောင်းတယ်မကောင်းတာကိုမကောင်းဘူးလို့သိတယ်သူသိတယ်လို့ပဲတကယ်လည်းမကောင်းဘူးအကြောင်းကျိုးတွေဆိုင်တဲ့ဒီတိုင်းမှန်မှန်ကန်ကန်ဆက်တယ်အဲ့ဒါမျိုးကိုပညာလို့ခေါ်ပါတယ်အဲ့တော့လောကီပညာလည်းရှိတာပေါ့ဒီမှာစားရင်ဘာဖြစ်မှာလဲအကြောင်းကျိုးတစ်ခုဒါမဲ့လောကရဲ့ပညာတွေဆိုအကြောင်းနဲ့အကျိုးနဲ့နီးနီးလေးပေါ့ဒီမင်းသားရဲ့အားရှိတယ်စိတ်သားလို့ရှိရင်ဒီကနေ့လူတိုင်းဒီမှာသိပါတယ်အကြောင်းနေရာတွေကိုသင်ပေးပါတယ်မသိတဲ့အကြောင်းကျိုးကတော့ဘုရားလာထဲမှာဒီကြလေးလာနေတဲ့အကြောင်းကျိုးရတယ်ဆိုတော့ဒီခုကကံရဲ့အကျိုးကံရဲ့အဲ့ဒါနည်းနည်းဝေးဒါကခုလုပ်ပဲအကျိုးကဝေးရမှာပေါ့ဒီဘဝလုံးကနောက်ဘဝမှာပေါ်ပေါ့ဟုတ်တယ်အဲ့ဒါဆိုဝေးသွားအဲ့ဒါကြတော့ကျောင်းရဲ့ပညာရေးထဲမှာမထက်နိုင်ကြဘူးမထက်နိုင်ဘူးဆရာတော်တွေသင်တဲ့ပညာရေးထဲမှာအဲ့ဒါပါအဲ့တော့အဲ့ဒါမသိရင်ခက်နေတာပေါ့လူပြောင်းကောင်းတာလည်းကောင်းတာဖြစ်တယ်ဆိုတာလည်းဆိုတာဖြစ်တယ်ဆိုတော့ဒီယုံကြည်ချက်မရှိဘူးတရားလည်းအမှန်တရားဖြစ်နေတယ်ဆိုလို့ရှိရင်အဲ့ဒါမယုံကြည်ဘူးအဲ့ဒါမသိဘူးဆိုတော့ပြဿနာချမ်းသာခြင်းကိုလည်းအကြောင်းတွေအကုန်နားမယ်သူနားတယ်တဲ့အကြောင်းလေးကအလုံးလုံးပတ်စံရမယ်အဲ့လိုနားတယ်ပညာတတ်တယ်ပတ်စံရအဲ့ဒါတော့နားတယ်ဒီဘဝအသက်ရှင်နေတာညီတော်ပဲသူနားတယ်ပေါ့အဲ့တော့အကြောင်းတွေအကုန်မသိသေးဘူးဆိုရင်သူ့ဘဝသူလိုချင်တဲ့အတိုင်းဖြစ်မှာပေါ့ဒါကြောင့်တရားစာတွေနဲ့ခံနဲ့ခံရင်ကိုပြလေးတာတတော်ရေးပိုက်ရင်ဒီတော့လည်းသိရင်အဲ့ဒီမှာအဲ့အကြောင်းကိုလည်းပါပေါ့အဲ့ဒါဆိုရင်ဟိုကဘာဖြစ်ရှင်မှာတော့လူဖြစ်ရှင်မှာနတ်ဖြစ်ရှင်မှာဓမ္မဖြစ်ရှင်မှာသူ့အကြောင်းရှိတရားမင်းကြီးပါလို့ခဲ့တာဝိဒါဘာနာတို့ပါလို့ခဲ့တာအဲ့ဒါလေးလားအဲ့လေးလားတော့ဘုရားရှင်းပြတယ်အကြောင်းကျိုးတွေမရှင်းပြတာမင်းတစ်နေ့ရောရမယ်အဲ့လိုမဟုတ်ပါဘူးရှင်းပြတယ်ဇာတ်လမ်းတွေရှင်းပြတယ်သူတို့ရဲ့နောက်ကစတိုရီတွေဘုရားရဲ့စတိုရီတွေပြည့်စုံကောင်းတာတွေပုံပြောပြဒါတော့အကြောင်းကျိုးစဉ်နေတဲ့ပိုင်းငါယူတဲ့ပိုင်းတကယ်လက်တွေ့မြင်နေတယ်ဆိုတော့များလားဆိုတော့သမာဓိကျင့်နေမှာအဲ့ရပါရတာကဘုရားဉာဏ်ဘုဗေနိဝါဒနုတ္တိဉာဏ်လို့အတိတ်ကအားတွေဘဝတွေပြန်မှတ်ရတဲ့ဉာဏ်ပေါ့အဲ့လိုပြန်လို့ဆိုရင်အဲ့ဒါလက်တွေ့မြင်ရတယ်ဒါကနေတော့မှတော့လုပ်ရအောင်ဝိပဿနာအားထုတ်မယ်ဆိုရင်ဝိပဿနာပစ္စယပရိက္ခဉာဏ်ဆိုတာရှိတယ်အကြောင်းကျိုးဆက်ဉာဏ်ကိုဘာကြောင့်ကျဲလဲအကြောင်းကုန်တော့မဟုတ်ဘူးအဓိကဘဝရဲ့ဒီဘဝရဲ့အဓိကအကြောင်းကြီးရှိတယ်အဲ့ဒီအကြောင်းနဲ့တော့ဆက်အဲ့တော့ဓမ္မထာထဲမှာလည်းအဲ့ဒီအကြောင်းကျိုးလို့ပါတယ်ဝိပဿနာတွေလည်းအဲ့ဒီမှာအကြောင်းကျိုးပါတယ်အဲ့ဒါတော့လက်တွေ့ကိုယ်မျက်စိနဲ့မြင်တယ်လို့မြင်ရတယ်နေပြီးဆိုရင်အဲ့တော့လူတော်များများတော့လူတွေဖြစ်တဲ့အတွက်ရှင်းပြတယ်နားနေတယ်လောချင်တယ်နားတယ်အကြောင်းကျိုးနဲ့အဲ့တော့ကာမတက္ကတာဉာဏ်အဲ့ဒါရလို့ရှိရင်တော့ဘုလိုဘွားမျိုးရခြင်းတယ်လို့လို့ရမယ်အကြောင်းသိအောင်နောက်တစ်ခုကတော့ဝိပဿနာဉာဏ်ဝိပဿနာဉာဏ်ကြပါလို့လားဝိပဿနာဉာဏ်ကြတော့ဘဝရဲ့ငြင်းဝဲအောင်ရှိတာဘဝရဲ့အပြစ်တွေကိုရှိတာအပြစ်တွေလည်းမနေကရှိနေတာလားအပြစ်မရှိပဲမရှိဘဲနဲ့ဟုတ်ဘူးဒီရှိတော့ရှိမှန်းသိအောင်ရှိတာအပြစ်ကိုအပြစ်လို့ပြီးတော့ပါပြစ်လို့မလွယ်တာဟုတ်မလွယ်တာရင်လွတ်လိုက်ဟုတ်တယ်နော်မလွယ်တာရင်လွတ်လိုက်လူမိုက်တယောက်ကိုဟိုလူမိုက်တော့မသိဘူးတော့ကပ်မိနေတယ်ဒုက္ခရောက်မှာပေါ့အဲ့တော့လူမိုက်တယ်ဒီရှိတယ်ဟော
ဒီလိုပဲကိုယ်ခန္ဓာကိုယ်ကြီးအပြည့်ရှိပါတယ်အိမ်ဒီတိုင်းနေသားတွေအပြည့်ရှိတယ်အပြည့်ကမှာတွေ့သူ့တွေ့ပြန်လာလို့ရှိသူ့ချစ်တဲ့လူတိုင်းပြန်လာတဲ့လူတိုင်းဒီနေ့မဝမ်းပါပဲတော့ကပရိနိဗ္ဗာန်ရမှာအဲ့တော့ကိုချစ်တဲ့လူကိုမဝအောင်လုပ်တယ်ဆိုတာပြောချင်နေရဲဆိုရင်လူစိုးပေါ့ဟုတ်တယ်လူစိုးဘာလို့လဲကိုချစ်တဲ့လူကိုမဝအောင်လုပ်တယ်ကိုယုံတဲ့လူကိုတတ်ဖြတ်တယ်ဆိုရင်အဲ့ဒါသူတို့ကနောက်တော့ဓာတ်နဲ့ပြောတယ်အဲ့လိုပြောနေရလို့ခန္ဓာကိုယ်ကြီးဆိုတာလူရဲ့ချစ်ကြပါတယ်ချစ်ပေမဲ့တတိယနားနဲ့ဒါရဒုက္ခနေတယ်နော်ဒီဒုက္ခပြတာမင်းမျက်နှာတက်ပြရတယ်စာပြေပြစီပြရတယ်အနည်းငယ်ပြီးနောက်ဆုံးကြတော့ပြေသွားတယ်နော်အဲ့ဒါဆိုရင်အဲ့ဒါကြီးအပြည့်ရှိတယ်အဲ့ဒီပြည့်တယ်ခဏခဏရှိတော့ရှိလို့ရှိရင်တော့နည်းနည်းတော့ချစ်ခင်နေတယ်ဉာဏ်ဖြစ်သွားပြီမလုံးလုံးချစ်တော့ဘုရားတက်တော့ဒီနေ့ကစိတ်ပါဆင်းရဲမှာအဲကြောင့်ဉာဏ်တွေကကြားရှင်ရသူမွေးသားမိပြောအောင်ဘုရားပြတာပြီးတော့ပုံပြခန္ဓာကိုယ်ရတဲ့နားနေရှင်များစီရင်လို့ခဏခဏလာမယ်မှာမဟုတ်ဘူးပြီးတော့အကျိုးရှိတဲ့တရားတွေပြောပါဗျာကြားရှင်ပြောကိုယ်သာနာရဲ့စိတ်မနာဘူးဘုရားတော်မှာပဲဘုရားဘုရားရဲ့ဉာဏ်နာနဲ့မှာပြီးတော့စိတ်တော်မှာတော့အဲ့တော့ကိုယ်နဲ့ဆွေမျိုးတော်ရဲ့ဘေးလူပြဘယ်လိုလဲယောဂဖြစ်တယ်ပြီးတော့လေယောဂဖြစ်နေဘူးနာမည်ကျင့်တယ်ဒါမှကိုယ်စိတ်ဆင်းရဲလာဆိုရင်မဆင်းရဲဘာလို့လဲကိုယ်မှသိမ့်ပိုင်မှာလားဒါမှတ်လို့ပဲမှတ်ဆိုလို့ပဲသိတော့မလားအဲ့တော့လူသေးတယ်ဘူးလို့မဟုတ်ပါဟုတ်တယ်မလားလူတွေယောဂရတယ်နဲ့မဟုတ်ဘယ်ချိန်ကြမှာမဟုတ်ကိုယ်သိမ့်ပိုင်ထားတဲ့လူတွေလည်းမဟုတ်ပစ္စည်းတွေပြောင်းတယ်နဲ့မဟုတ်ပါဘူးကိုသိမ့်ပိုင်ထားတဲ့ပစ္စည်းကိုပစ္စည်းလို့ရှိရင်ဟုတ်လားဟုတ်လားအဲ့တော့ကိုကလည်းမသိမ့်ပိုင်ထားဘူးဆိုတဲ့လူတွေကဘောတော့အဲကြောင့်ဉာဏ်နာတွေကြတော့ခန္ဓာကိုယ်နာဘူးနဲ့စိတ်ကတော့မနာဘူးဒိဋ္ဌိကတော့ဒီခန္ဓာကိုယ်ကိုအနတ္တလို့ရှုရတယ်မဟုတ်ဘူးနောက်ကြောင့်မဟုတ်ဘူးမာရဲ့အတ္တမဟုတ်ဘူးဒီလိုပြင်ပြရတယ်အဲ့ဒါဆိုရင်ခန္ဓာကိုယ်ကတော့နာပါပဲစိတ်တော့မနာတော့အဲ့ဒါမင်းကျင့်တယ်ဝိပဿနာကျင့်တယ်လို့ခေါ်ပါတယ်ဉာဏ်နာဖြစ်သွားတဲ့လူကသူကမှမတွေ့တာအသက်ရှင်လို့တော့လုပ်တယ်လုပ်တာမှာညှော်နေပြီးလုပ်တာမဟုတ်မရှင်လည်းဘာမှဖြစ်တယ်လောကထုံးစံလို့လားဆုံးမသွားခြင်းသွားတယ်စားခြင်းကစားတယ်စားရတယ်စားခြင်းမစားဘူးရက်ဒီရေးတော့စားလုပ်မလို့စားတယ်နော်ဝိတ္တဆိုလည်းလုပ်မလို့တော့ညာဒီဝေရကောင်းဒီမဝေရလည်းကောင်းဆုံးဖြစ်အဲ့တော့ဒီကတော့လွတ်လပ်သွားတယ်အဲ့ဒါမျိုးအကျင့်ကိုဝိပဿနာလို့ခေါ်တယ်ခုလည်းအကျင့်ပြရပါတယ်အဲ့ဒါဘဝရဲ့အကျင့်တွေရှင်းပြရအနိစ္စဒုက္ခအနတ္တဘယ်မှမလို့အကျင့်ရှိတဲ့တရားအပြည့်လို့ရှိတယ်အဲ့တော့တရားရှုနေဆိုတော့ဒီနာတော့ကျင့်တယ်ညာဗမာလေးကျင့်တယ်နော်ဗမာလေးကျင့်တယ်ဘုံကထ40ရှိပါတယ်ညာပြင်ပြင်းလို့ဆရာတော်တွေကအာနာပါနနဲ့ပြောအာနာပါနတခြားလည်းသင်လို့ရပါတယ်တချို့ပုံများနဲ့သင်လို့ရဒီဘုံညတော့နေအာနာပါနတင်ရအာနာပါနအားလို့ကျင်နေမှာစိတ်ဉာဏ်အတ္တနဲ့ဆိုရဲနေမှာမြင်ရတယ်မြင်ပြီးတော့ထမ်းရတယ်ထိုင်နေအားလို့ရပါတယ်ဒါမှထိုင်နေဆိုအကောင်းဆုံးဣရိယာပုအဲဒါကိုတော့ပေါင်းဝင်နဲ့ထားလိုက်ရဘူးဟုတ်တယ်ထားလိုက်ရအထက်ပိုင်းကိုတော့ကံလုံးထားပါထားရကံလုံးထားနောက်ဆုံးထားပြီးတော့စိတ်ကိုဒီနားလေးကိုဒါလေးပေါ့ဒါနေရာနဲ့ဒီနားဒီနားထဲဝင်အောင်ဒီကိစ္စပုံများဒီနားမှာအဲ့တော့လေုံပြင်းတော့ဘယ်လိုလုပ်သိမလဲဝင်နေလို့ဝင်တာဖြစ်တယ်လေလို့ထွက်တဲ့အခါဖြစ်အဲ့ဖြစ်လို့ပြီးရေမော့ကြည့်ပါမြင်လို့ပြရတော့မဟုတ်ဘူးဖြစ်လို့ပြနော်အဲ့လိုပဲဖြစ်နေတာအောင်ဖြစ်နေတယ်မျက်စိကတော့မလို့ဘူးမာလေးမိတ်မျက်စိ30ရတယ်မလို့
လေကိုမျက်စိနဲ့ကြည့်လို့လည်းမရအောင်အဲ့တော့မျက်စိကိုဒါလေးနဲ့မိတ်ထားပြီးတော့အဓိကနိစ္စနဲ့ကလေးတစ်ခုဆိုဘုရားအရင်ဆုံးပြောပြတိပြီးတော့ရှိလို့တိတော့တော့တတိရှိပြီးဖြစ်ရှိပါတတိရှိပြီးပြည့်ထုတ်ပါဒါအကျဉ်းချုပ်အရှိမမှန်မှန်နဲ့အဲ့ဒါနော်အဲ့တော့လို့သိအောင်ဆိုတော့လေ့ကျင့်နည်းလေးတွေရှိနံပါတ်1ကရှေ့လေးရှိတာဘယ်လိုမသိဘူးဆိုပုံမှန်ကျွေးတချို့ကြောင့်ဒီရှေ့လေးဆိုပြီးရနော်ရှေ့လေးဆိုဖြည်းဖြည်းလေးရှိအဲ့တော့ဒီဖြည်းဖြည်းလေးရှိဖြည်းဖြည်းရှိတယ်နံပါတ်1ဘယ်လောက်ရှိအောင်လဲကိုရှိတယ်တော့ရှိပေါင်းတယ်ရှိတယ်သိနေဘူးရအဲ့ဒါလည်းလို့ရှိနေတယ်ဖြည်းဖြည်းလေးဆိုပုံမှန်မဟုတ်ဘူးပြီးလွယ်အောင်လုပ်တာလို့ကြားလာရင်တော့နည်းနည်းပုံမှန်နည်းနည်းလေးရှိပြီးတော့ငွေရှိချင်းလာလို့ကိုယ်သတိရလည်းကောင်းတယ်ရတယ်နည်းနည်းလေးရှိတယ်ပုံမှန်လေးရှိလည်းမှတ်နိုင်တယ်ပုံမှန်လေးရှိအဲ့ဒါတော့အတူနော်နံပါတ်1ကရှင်းဖြစ်ဖြစ်နံပါတ်2ကဒိုလိုမြန်ပါစောစောရှင်းရတဲ့စာရဲ့ဒါဒိုရဲပဲခေါ်တယ်အဲ့နံပါတ်2ရဲ့အဲ့နံပါတ်3ကစတယ်အစုံစတယ်အစုံဆိုတော့မပြတ်မလတ်ပြီလူကကျွမ်းကျင်လာပြီဆိုရင်တိလည်းတိလို့ရတယ်နားလည်းနားလို့ရတယ်နော်ကျွမ်းကျင်လာပြီဥပမာဘုရားရှိခိုးကျွမ်းကျင်လာဘုရားမရှိမကျွမ်းကျင်နေခင်ကတရားယူဆိုင်ဆိုတာကျွမ်းကျင်သွားပြီဆိုစိတ်ဟိုရောက်ရောက်နေတယ်ဆိုရတယ်နော်အဲ့လိုမဖြစ်အောင်စိတ်ကိုတောက်လျှောက်ပြီးအောင်ရေးချက်ရှင်းလိုနဲ့တော်လေးကျင်းသားရပြီဆိုတောက်လျှောက်ပြီးဝင်လေတောက်လျှောက်ပြီးဖတ်လေတောက်လျှောက်ပြီးအဲ့ဒါကိုစတယ်ဆိုအကုန်လုံးပြီးလို့ဆိုအရှိအဲ့လိုစတယ်ဆိုနောက်တစ်ခါငြိမ်းအောင်ကျင်းအဲ့လိုရှိရင်ဝင်နေထွက်လေညံ့တယ်လို့ခံစားညံ့အောင်ကျင်းငြိမ်းစေခြင်းနဲ့စံတာလေးနဲ့ညံ့အောင်ကျင်းတော့ပဲအမေကထိန်းချုပ်ကြအောင်လုပ်ပါဦးငါရဝင်နေထွက်လေငြိမ်းတဲ့တော့ပါလေဒီမွေးတော့ပါအဲ့ဒါတော့ခါတိုင်းနဲ့အများအားတော့မလို့ဟိုကြမ်းနဲ့ဖြစ်တယ်နော်အဲ့ရအဲ့ဒါလေးကတော့သူ့အနေနဲ့သူလည်းငြိမ်းနေပါလေအဲ့တော့အရှိအဲ့တို့စားလိုက်ဆိုငြိမ်းအောင်ကျင်းဒီနေ့ဟုတ်ပြီအရှိတို့စားလိုက်ဆိုငြိမ်းအောင်ကျင်းများရဒီလားလေးနော်အဲ့လိုကျင့်နေရင်ဘာဖြစ်မှာလဲကဲအဲ့လိုကျင့်နေနာလို့ရှိရင်ဘယ်လိုလုပ်နာလို့ရှိရင်မနာအောင်ဘယ်လိုလုပ်ရလဲစိတ်ကိုဒီနာမထားခန္ဓာကိုယ်မလဲခန္ဓာကိုယ်ရှိတယ်ဆိုတော့သူ့စီမလဲတော်နဲ့နာမှမသိရုပ်ရှင်ကောင်းကောင်းကြည့်နေဘာမှမသိဟုတ်တယ်မလားအဲ့စိတ်ကိုနာမထားခန္ဓာကိုယ်မလဲဘယ်လိုနေမအားလို့မရှောက်လို့နေမပြောဒီထဲမှာစိုက်သွားလို့ရှိရင်တော်နဲ့မနာတော့တော်နဲ့မနာဘူးရဲ့ပြောရတယ်ခန္ဓာကိုယ်ဆိုတာခန္ဓာကိုယ်ပါပဲညာဆုံးမှရဒီမှာမြန်ကြမ်းအောင်နေပါဘူးကြာကြီးဆိုင်နာပါပဲကြာကြီးရရင်နာပါပဲကြာကြီးသွားရင်နားလာပါပဲအဲ့ဒါတော့ဒီလိုတိုင်းတာလို့ပြောတာအဲ့လိုရတယ်ကြာကြီးအဲ့နဲ့နားလာပါအဲ့တော့ဘရောပြည့်တဲ့နောက်ဆုံးတော့နားလို့တော့ပြောင်းအသေးစားလေးပြောင်းအသေးစားတွေပြောင်းလို့မရရင်အကြီးစားပြောင်းတော့မတ်တက်ရမှတ်တာထောက်သွားတာလမ်းလျှောက်တာပြင်ပြန်တာအဲ့ဒါနာပြောက်တယ်အဲ့ဒါနံပါတ်1ဒီစိတ်ကိုဒီမှာထားရမယ်နံပါတ်2ကတော့ပြောင်းတာနာလုံးအချင်းပြောင်းတာကဲဘယ်လိုဆိုရင်တိုးတက်တာလဲတိုးတက်တာဒီကိုအစာသမားတရားပြန်တိုးတက်တယ်အစားတော့ဒီမှာထားရဆိုရင်လည်းဒီကနေ့နောက်နေပြရပါမြင်ကြည့်တဲ့စိတ်ပေါ်ပြီးအဲ့ဘာလေ့ကျင့်တာဥမာလောက်စားပြောမနေဘူးဟိုဝိုင်းနေရမှာမနဲ့နော်ဟိုဒီလိုက်ဒီလိုက်ဒီမှာတော့နေဒီကုမာလာထင်းရမယ်လို့လုပ်ဖြစ်တယ်အဲ့တော့ဒီမှာမနေဘူးဟုတ်ရမ်းပေါ်အား
တော့တာပြန်ဒီပဲပြန်အာတွေးရမှာဖက်ပဲဖက်ပါလေတွေးရမှာဒီပဲပြန်ပြီးနှလုံးသွင်းဒီတော့ပေါ့နော်အဲ့တော့ပြန်ခေါ်ရတယ်အဲ့ဒါဝိရိယလေးဝိရိယဆိုရင်နောက်လိုက်တော့ညာပေါ့တောင်းလေးတစ်ခုယူထားဘဲကိုလွှဲခါနော်ဝိရိယတရားလေးအောင်နေမှရတခြားအရင်နဲ့တရားလုံးမပြောင်းတာတခြားအရင်တို့လို့ဆိုတာလူတိုင်းရှိပါတယ်တခြားကိစ္စတွေဘယ်လိုမှရှိအောင်မတွေ့ရနဲ့အဲဒီဘာလို့လဲအကျိုးမရှိဘူးဟုတ်လားဒါတရားသမားတယောက်ပဲတရားပဲလို့ရှိတယ်ဟုတ်လားဟောတရားလို့ပြောလို့ဆိုတော့ညာလည်းတွေ့အဲ့ဒါမကြည့်လို့ညာလေးကိုယုံကြည်ရတယ်ဒါကောင်းတယ်ဒါကုသိုလ်ရတယ်ဟာဒါဇန်နေရနိုင်တယ်အဲ့ဒီကနေဝိပဿနာအားထုတ်လို့ရတယ်အဲ့လိုယုံကြည်နေတဲ့ကောင်ဒီမှာအများကြီးလုပ်လို့ဘုရားဟောတယ်ဒါယုံကြည်မှအများကြီးလုပ်တယ်ဒါကောင်းတယ်ဒါလောရမှာယုံကြည်တဲ့လူဆိုရင်နောက်နိုင်ဟုတ်တယ်မဒီမှာဆုံးလာလို့ပဲယုံကြည်နေလို့ဒီလားအများလားယုံကြည်ချက်မရှိတော့ရင်အဲ့လိုနေနိုင်တော့မလုပ်နိုင်တော့အဲ့ကြောင့်ညာလေးကိုယုံကြည်ရတယ်ဒါလေးကကောင်းတယ်ယုံကြည်နေလို့ရှိရင်အဲ့ဒါအားရဖို့ဒီမှာကြာရင်နေနိုင်တယ်ပေါ့မယုံကြည်ဘူးဆိုရင်တော့နေနိုင်တော့တရားတရားအားပါတော့ပညာနားလည်မှုရှိရနားလည်တယ်ဆိုတော့ဟုတ်တယ်ဒါဘုရားဟောတာနော်နရုတ္တနာလည်းဟောတာလေငါတလွင်ကျင့်တဲ့လူတွေ့ဘူးလေသူကဇာတိမှာမရကြတယ်ဒါရိုးရှိတယ်အဲ့လိုနားလည်နေတဲ့သူကသူနားလည်မှုအားနဲ့ဒီမှာနေနိုင်တယ်နားလည်မှုအားနဲ့နေနိုင်ဒီတော့ပစ္စံရတယ်လို့ဒီကနားလည်ထားတယ်လို့ပြအဲ့လိုကိုလုပ်နိုင်တယ်ပြန်မနဲ့ဇာတိလုံးနိုင်ပါတယ်အဲ့ဒါပညာလို့ခေါ်တယ်အဲ့ဒါလည်းအားထုတ်ပါမယ်စိတ်ကြည်ရင်မှုတမာလေးလေးရ2မိနစ်3မိနစ်နေလားအဲ့တော့5မိနစ်နေလားအဲ့တော့10မိနစ်မိနစ်20 40တနာရီနေနေတယ်ဒီဘောအားထုတ်ရင်ကျမ်းပါတယ်ဆိုတနာရီဘောရတနာရီစတဲ့ကျမ်းမာတရားတွေတော့ဆိုအားထုတ်တရားတွေဆိုနေနေတယ်အဲ့လိုကြာရလာတော့ပဲဘုဒ္ဓတဲ့ခေါ်ဒီကြာတရားတွေဆိုရင်စိတ်ရဖြူစင်မှုကိုခံစားလာနည်းနည်းမှမရဘူးလေဆိုပြီးတော့5မိနစ်10မိနစ်လောက်ရလိုက်တယ်ဆိုရင်ဆရာမင်းဖြူစင်နေဆိုတော့သဘောပေါက်နော်ကုသိုလ်ဆိုတဲ့သဘောတရားအကျိုးမေးရတယ်ဝင်ထွက်တယ်သိတာဘာကုသိုလ်ရတယ်ဟုတ်တယ်အစားအစာလေးကိုအားရှိတာသိရင်နေတိုင်းစားကြည့်များလေးစားကြည့်သူသိမှာပေါ့နော်အဲ့လိုပဲလုံးတစ်ခုကောင်းမကောင်းဒီများလေးရအောင်လို့5မိနစ်10မိနစ်ရအောင်လို့မင်းသိတယ်ဘယ်တော့ဖြူစင်လဲနော်တနင်္လာနေ့ရောက်ရတယ်ဆိုရင်ကိုသိမှာဟုတ်တယ်နော်အဲ့ကြတယ်ဘာလို့ကုသိုလ်ရလဲဆိုတော့သဘောပေါက်အဲ့တော့ကြာရမှာပဲဘုရားတည်းဟောတာနော်မရတဲ့တိုးတက်တာမျိုးရှိတယ်ဆက်အားထုတ်ရင်အဲ့ဒီထိန်းတာတနင်္လာနေ့ရပြီထိုင်နေဒီပါရလာလို့အဲ့ဒါထိန်းတာဒီရက်တော့နဲ့ရှိလာပြီငါးရက်ရှိတယ်အဲ့ဒါလေးကိုညီကိုရတယ်လို့မြင်လာအဲ့ဒါစိတ်နဲ့နော်စိတ်ကအားကောင်းလာမြင်တဲ့ဆွမ်းအားတွေရအဲ့ဒါဆက်အားထုတ်တော့လင်းလာမမောင်းတော့စတော့ခဏပဲကြောက်နောက်ကြတော့ငကြာလင်းလာမပြောက်တော့မြန်နဲ့ပေါ်လာတယ်အကြာလေးပဲနေတကယ်အားထုတ်ပြီးပဲမျက်စိမိတ်ရတော့မမောင်းတော့မိတ်နေတဲ့ဒီထိုင်နေတဲ့ဒီတော့လင်းလာနော်အဲ့အနည်းအောင်ဆိုတဲ့အာယုံထဲမှာဝင်စားပြီးဘာမှမသိတော့ဘူးကိုယ်ကဘယ်လိုရှိနေတော့ကိုယ်ကနားရအောင်ဒီငါးဆိုင်မှာထိုင်နေရမြေအောင်ထဲမှာထိုင်နေရလင်းနေဘူးတော့မဟုတ်ဘူးအဲ့တော့ငါးဆောင်မှာထိုင်ရတယ်ကိုယ်ကပြောအောင်အဲ့လိုဝင်စားတော့ဇံဝင်စားတယ်ခေါ်တယ်ဇံမျိုးဝိသီဘောနေအောင်ကျင့်ဒုတိယဇံကိုဝိသီဘောနေအောင်ကျင့်တတိယဇံကိုဝိသီဘောနေအောင်ကျင့်သရုပ်ဒဇံကိုသရုပ်ဒဇံဆိုတာတော့အာနာပါနရဲ့ချွတ်တယ်နော်ချွတ်တယ်ဓမ္မထာပိုင်းအာနာပါနနဲ့ပတ်သက်လို့ဓမ္မထာပိုင်းပြီးသွားတယ်အဲ့တော့ဇာတိကုဘောတော့မှအသေးသေးပြင်တယ်ကုဘောပိုင်းပြင်တယ်ဓမ္မထာပိုင်းပြီးပြီဆိုဘုရားကကုဘောလည်းအဲ့တော့နေရာနဲ့နားလေးဟုတ်တယ်နော်ရင်းကျုပ်ပြောရင်ပြီးပြီးတော့ရှုပြီးပြီးတော့ထောအဲ့ဒါဆိုတော့
ရင်တော့ပြီးတော့ဘာလျှောက်ချင်တယ်ဘာမင်းရင်မင်းလို့တရားနိုင်ရှိတယ်ဘုရားပေါ်တယ်တရားတဲ့မှာကျတော့ဟိုကအရင်ကဟိုကရှိနေတယ်ကြည့်တဲ့အခါကျတော့ဒီလိုပြီးတော့ခံရမှာခံရစီးနေမပြေပါနဲ့မရအောင်မင်းရင်မယ်ဘုရားကသိတယ်ဒီဘက်ကအားထုတ်လာတယ်ရှင်ပဲပြောတဲ့အချိန်တွေကတစ်ချက်ပြီးတစ်ချက်ပြီးပါတယ်စားရတယ်ရှင်ပဲပြောတော့ပို့ရှင်းဝိပဿနာဆိုတာတော့သူစနစ်တရားရွှေ့ရေပုံရသွားတဲ့ဆရာနံပါတ်1ကရုပ်တွေရှိတယ်နံပါတ်2ကနာမ်တွေရှိတယ်နံပါတ်3ကကြတော့အကြောင်းကျိုးဆက်နံပါတ်4ကအဖြစ်အပျက်ရှိပြီးတော့နိစ္စဒုက္ခနဲ့တရားဒီချက်ရောနာကြောင်းကျိုးဖြစ်အဲ့ဒါလေဒီလေးပါးထဲမှာလုံနေတယ်ဆိုတော့ဥပဒ်မရှိဘူးအစွာရုပ်ဥစားပေးတာရှိတယ်အစွာနာအစွာကြောင်းကျိုးအစွာဖြစ်ပြရတော့ဝင်มาလေခင်ဗျာအဲ့ဒါဆိုရင်ဒီဝိပ္ပညာမရှိပါဘူးအဲ့လိုပဲလွယ်နေအဲ့ဒါကတော့ထုံးတယ်မယ်အစာသမားကြောက်ထုံးတယ်မယ်တော်တော်များများတော့ဒီတိုင်းသူလေ့ကျင့်နိုင်မှရတယ်ဟုတ်တယ်လေ့ကျင့်ပြီးပါတော့ထုံးတယ်ကြောင်းကြရင်ဒီလိုတက်တယ်ဆိုတော့ဒီပုံရတကယ်ချိန်ပေးမှရကိုရတာမန်ကျိုးလေးတွေအောင်ရမှာပုံမှန်ထိုင်တဲ့လူမျိုးထိုင်ကောင်းတယ်စိတ်ရှင်းတယ်ပေါ့အဲ့လိုရှိအောင်ဟိုကတော့ခုနဉာဏ်ရောရောက်တယ်ဆိုတာတရားစခန်းနေကိုရေပုံရရောက်အချင်းကိုယ့်ကိုယ်နေရောက်တယ်မရှိဘူးတော့မဟုတ်မရှိတော့ရှိတယ်မညာသားတွေပါရှောက်ကြတယ်မညာသားတွေတော့ဒီကိုရေနာရနဲ့နေကြတယ်ဒီကမိသားစုတွေခင်မှုတယ်အဲ့ဒါပါရောက်ရတယ်ဒီမိမတွေမရမယ်ဒီမှာရခင်မှုတွေနေရတယ်မညာသားတွေကတော့တဲ့ခင်မှုလားချုပ်သိကြောင်တယ်တစ်နှစ်နှစ်နှစ်ဘလိုကလေးကြီးငငယ်လေးရှင်းနေကိုနေအားရချမ်းသာတယ်ဒီဝိဇ္ဇာတတ်နေကြောင်းကောင်းတယ်ဒီထဲမေးလာမေးနေပြီလားတရားကထင်ဒီလောက်နဲ့ဘာသာတစ်ခုနည်းနည်းဆက်ဆက်လုပ်တယ်ဆိုရင်တကယ်မပြင်လိုက်ပါဘူးရောက်တာပေါ့ရောက်တာပေါ့ဆိုတာဒါလုံနိုင်တော့လွယ်အောင်ဆိုရင်ရေပုံရမှာလို့လုံနိုင်တယ်ဆိုတာစိတ်ကောင်းတယ်လို့မလုံနိုင်အောင်ရောက်နိုင်တယ်ရောက်ဆရာအများကြီးရှိတယ်ပုရိသေဆိုတဲ့သဘောကတော့မသေးကြဘူးဆိုတာရှိတယ်ဘာလို့အခုလိုစိတ်တွေဖြစ်နေရှိပြအောင်ဒါပေမဲ့ဆက်ဆက်နေလုပ်တယ်ဆိုတဲ့လူတွေကတော့မသေးကြတော့မသေးကြတော့ရောက်ပိုင်းအများကြီးရှိတယ်ကုသိုလ်အများကြီးရှိတော်တော်မှားသွားခဲ့ရင်တော့မှဒီကတော့ပြန်ထူထောင်ရလို့ဒီကုသိုလ်ကောင်းတယ်ခုနတရားတွေဆိုတော့ရေပုံရတော့ဒါကတော့အိမ်နေနဲ့လုပ်တဲ့ဟာတွေဘုရားဟန်နေလုပ်ကြတယ်လူတွေအတိုင်းတာကုနဲ့တော့လုပ်ကြတယ်အောင်မြင်တဲ့လူတွေရှိပါတယ်လူတယောက်မှာစွမ်းနိုင်မှုမှာဘူးစွမ်းနိုင်မှုပါရမီနဲ့ဆိုင်ကျိုးလူတွေသာဝနေရေးမှာလည်းလုံးညာနိုင်ကျိုးကသာဝနေရေးတော့တာလဲသူတို့ကံရသူတို့ဉာဏ်ရစွမ်းနိုင်ဘုန်းကြီးဆိုရင်ဘုန်းကြီးတရားတော်အောင်မယ်ဟုတ်တယ်နော်ဟုတ်တယ်ဒါမဲ့သူပါရမီမရှိဘူးဆိုရင်တရားကိုလည်းမလုပ်နိုင်ပစ္စည်းလည်းမချနိုင်ပါရမီရှိရလို့ကြာတော့တရားလည်းအောင်မြင်လို့ပစ္စည်းကလည်းမချတော့လူတွေဘောချင်ဘောအဲ့ဒါလူတယောက်ရဲ့စွမ်းရည်နဲ့ဆိုင်တော့
ခိုင်းနေပါရမီဟိုကပါရမီကောင်းတဲ့လူကအများကြီးလုံးတယ်လိုရာတဲ့ပူလုံးတယ်ရနိုင်တယ်ဒီဘုံရမှာတမထောင်းပတ်တယ်အချင်းပြရတယ်အဲ့တော့စိတ်နေနေတော့ဒီလိုနဲ့မှရတော့အများကြီးရှိပါတယ်ရဖို့ငါဖို့လို့လေအဲ့ဒီတိုင်းမှာဒီကိုရောက်ဖို့လို့တဲ့အဲ့ဒါတော့ရ你看你学啥的？ဒီကသူကရှာလို့မလို့ဘာမှမသိဘူးဖြစ်နေတယ်ဆိုရင်ဒီကိုအသက်ရှူနေဆိုတာဝင်လေထွက်လေရှူနေဆိုတာသိရစိတ်ပဲထားဒါမှမဟုတ်လည်းအဲ့နေရာစောင့်ပြီးရဆိုတော့နေရာရှိတယ်ဒီနေရာတော့မဟုတ်မလို့တော့ဘာဘယ်လာနေရာစောင့်ဒီနေရာတော့အဲ့ဘာမတွေ့မှနေရာရှိရမို့ဥပမာရွှေကုန်းဘုရားပေါ့သူ့နေရာဒီမှာရှိမှာလက်ရွှေဆိုဒီ location တူတော့သူကရှိပြီးသားတယ်ဟိုတွေ့တဲ့နေရာကရွှေကုန်းပဲပေါ့ဘယ်ပါဝင်ကျင်ရောတခါတည်းတွေ့ရတယ်မဟုတ်ဘူးဒီလိုတွေ့ရလို့မရဘူးလားနိုင်ဒီဆွဲသားဆိုထိုက်တော့ဆွဲပြတော့မှာပေါ့အဲ့ဒါတွေ့လို့ရလို့ဆွဲပြဒီနောက်ပါလေဝင်နေတော့ဒီနောက်ဝင်နေတော့လေဆိုဒီနဲ့ရှိရမှာပဲဒါမှအထုတ်တဲ့နေရာကတော့ဒီနားလေးနည်းနည်းတွေ့လို့ရရအဲ့တော့ဒီနားလေးမှာရှိနေမယ်ဒီဝင်ထွက်တယ်ရှိတယ်မဟုတ်ဘူးရှိတယ်ဟိုကိုရီးယားအသေးတွေအစုပ်တွေဆိုတာတစ်ခါမမြင်ဘူးကြောင်မဲ့မင်းသက်ပါဖြစ်နေပြီယုံနေရှိတော့ဟုတ်တယ်မလားတတိယနဲ့သူတွေးလို့ရတယ်အသက်ရှိရလားငါတို့မြင်ဘူးတော့ငါတဲ့မြင်ဘူးပဲဒီနားလေးမှာအသေးရှိရဆိုတာဒီယုံမှုတွေရချင်းနေရတယ်ဟိုကိုအင်္ဂလန်တော့ညာကြီးကပြောရတယ်အင်္ဂလန်ဆိုတာရှိတယ်ဘယ်လိုလဲဘယ်ညာလေးအင်္ဂလန်ပြောလို့ရအောင်နော်အဲ့ဒါမျိုးဒီဝင်ရတဲ့လည်းအဲ့တော့ဘူးသင်ချောင်းရတယ်ဝင်ရတဲ့ဒီနောက်မှရှိတယ်ဆိုတာသိမယ်နော်ကိုအတွေ့အကြုံယုံကြည်ဖို့ပဲအတွေ့အကြုံကိုသွားရင်လာရင်လို့တော့နေတိုင်းနေတိုင်းခါလေးကြရင်ဒီမှာလေးရပေါ်တယ်ပေါ်လာအဲ့ဒါလည်းနေဘယ်ရောက်တာမှမတွေ့တော့အဲ့ဒါသူတပ်ပါရမဖြစ်တာရဲ့လုံးဝသွင်းတတ်တာစားရလို့ပါပဲတယောက်ကတခါမှတ်ရတယ်တခါမှတ်မရတော့မေ့ပါအဲ့ဒါစိတ်နဲ့ဆွမ်းမေ့စရာအကြောင်းရှိတယ်ဒီဘုံကတော့စိတ်ကမရှိရင်ကိုယ်နဲ့စိတ်ရှိရင်ကိုယ်ရမယ်ဘယ်လိုလဲဖြစ်လဲစာဘောပြောင်းလို့ဒီကျမှုလို့ဒီစာတော့တော်ထဲမှာရှိတဲ့စာရှိရတာသိတယ်အဲ့ဒါဒီဘုံရတော့အဲ့ဒါကိုရအောင်လည်းနည်းနည်းနှလုံးသွင်းရဟုတ်တော့တော့ဘာရောက်ဖြစ်တဲ့အခါကိုကိုရတယ်တော့ဘာရောက်မှဖြစ်ရင်ကိုမင်းအဲဒီစာရတာအားလုံးမှရှိတယ်ဆိုတော့ဘောတွေ့ရတယ်ဒီနောက်မှာဘယ်လိုဖြစ်နေရှိလဲဘုရားမှာဘုရားကုံတွေပါတယ်တွေ့တယ်ဘုရားရှင်ဘောရိမေအောင်မဖွင့်တယ်ကိုမြင်လို့ကံကြောင်းတွေ့ဟုတ်လားဒီအဲ့ဒါကိုတွေးနေကြရှိတဲ့လူတွေကမြန်မြန်လေးတွေးနေတယ်မတွေးတဲ့လူတွေလည်းနည်းနည်းပို့ပေါ့လေပို့ရတာရှိတယ်အောက်ကောင်းကောင်းတော့ရှင်းရှင်းလင်းလင်းပေါ့နော်အဲ့တော့ဝင်ထွက်နေလို့လားဒီအချာရှိတယ်ဘာလို့တက်ရှင်နေပြီလို့တက်ရှင်နေလေးတဲ့လူတွေအောင်ဟုတ်ပြီရှိရတယ်အဲ့တော့အဲ့ဒီနေရာဒီမှာရှိတယ်ဆိုပြီးတော့အဲ့နေရာကိုဟုတ်တယ်အဲ့ဒါလည်းရှိရတယ်ခြေတော်ဘုရားတွေးခြင်းနဲ့ကျွန်တော်တွေးလို့ရပါတယ်မန္တလေးမှာမှုနေရှိတယ်တွေးလို့ရတယ်ဘယ်တော့ပေါ်တယ်လဲဆိုတော့ဒီတရားရဲ့အားရဲ့တရားတရားတွေပေါ့တရားတရားတွေဉာဏ်နဲ့ဆိုင်တယ်။တွေ့ရင်တော့နည်းနည်းများပေါ့။ဒီဆွဲပြောင်းလာတယ်နည်းနည်းလေးဆွဲရတယ်။ဒီချိုးကဒီချာချာပေးပေးဆွဲရတယ်ပေါ့။ဒီချိုးကပုံမှန်လေးတော့ချွန်ချွန်လေးတော့အဲ့ဒါဘာလို့လဲ။ဒီလိုဆွဲရတာ။အဲ့ဒါဘောပေါက်ပေါ့။အဲ့တော့ရားရုံးတဲ့လူတွေကသူ့အတွက်ယူရုံနဲ့ဒီနည်းနည်းတော့ပြီးအဲ့ဒါနဲ့ကျင်တတ်တယ်
ဆိုတာလည်းသူသိတယ်ဒါတော့မနေအောင်ဆိုတာလည်းသူသိတယ်အစသမားတယောက်ဆိုရင်ဘုရားဒါနည်းနည်းဗာနေပြီတော့ငါဟုတ်ပါဘူးလည်းလွတ်ပေးတဲ့ခါကျလွတ်ပြီအဲ့ဒါတော့ဒီချင်းပါဟုတ်တယ်အဲ့စိတ်ကင်းနေနေရဒါဘယ်လိုထောက်ရရှိလေရဲ့ဆိုတဲ့ရှိတယ်ဆိုတဲ့အာရုံတွေကရှိတယ်ဘယ်လိုလုပ်သိရောဉာဏ်နဲ့သိရပါဘုံမခံစားနိုင်ဉာဏ်နဲ့သိအဲ့ဒါမှကိုအဲ့စိတ်လုံးဝမပြောဘူးဆိုရင်တော့ပြောတဲ့အာရုံလေးနဲ့နေတာအဲ့အာမဘာနာမရတော့မရတော့ဘူးဆိုရင်ဘုရားနုတ္တိနေနေတာမေတ္တာနေရအတုပါဉာဏ်နဲ့တတိအဲ့လိုမျိုးနေတာအဲ့ဒါတော့ပြောတဲ့ဟာတစ်ခုပြောနေတယ်ကိုကယောဂီကတော့ကိုဒီဟာရင်ဘယ်တော့လုံးနိုင်လဲကိုကဘယ်တော့ပြောသေးတယ်ကိုရှင်မျိုးကိုပြီးတော့လေ့ကျင့်ပါမရရင်တော့ရတာမပြောဘူးနောက်ရိုးရှိတယ်နောက်တစ်ခုပြီးတော့ဒီလိုဒီကိုအဲ့အဆောင်လေးပါးတဲ့တစ်ခုခုပဲထိုင်ပွားနေရတယ်။လည်းပွားနေရ။ကိုယ်စိတ်ကအားရှိလာလို့စင်ကြေးတော့ဒီပြန်ကြလို့ဒီပြန်ကြ။စားတာစားတော့ဒီစားတာအားရှိရတော့ဒီမှာထောက်ရစားတဲ့တခါကြတဲ့စားကြတယ်။အဲလိုဟိုလေးတော့ပေါက်သွားတယ်။ပေါက်သွားတဲ့အခါဒီကောင်ဒီကောင်ပြန်စားလိုက်။အဲလိုတော့လုံးတဲ့ထုံးစံသူတစ်ချိန်ကျတော့ဒီမှာရောက်သူအားရတော့တစ်ချိန်ကျတော့မရတော့ဘူးအချိန်ကြီးဟိုမှာတနင်္လာရီရနေကြတော့တနင်္လာရီဖြစ်ရတယ်နိုင်ကျော်နဲ့တဲ့လုံးကောင်းလုံးကောင်းတော့ရင်လုံးရတော့လုံးသေးတယ်မိနစ်ပဲမှန်းလာဟုတ်ပါပဲလုံးပါမယ်အားနဲ့တော့လာတယ်တနင်္လာရီ7မိနစ်လောက်ရလာတယ်7မိနစ်ပြည့်တဲ့အခါပြန်တော့တော့အဲ့လိုမျိုးကိုယ့်ရဲ့ရနိုင်ဆုံးချင်းပြောင်းသွားတယ်။အဲကြောက်တာတော့တစ်ချိန်မှာတော့ပြောင်းသွားတယ်။ပြောင်းရင်နားလိုက်နားပြီးပြန်တယ်။ဒီဆိုက7မိနစ်ဆိုအားလုံးပါ။ဒီက7မိနစ်ကြီးရတယ်။ဒီလိုတွေ့ငါဒီတော့ပြီးရဆိုတာပြီးတော့ဒီအုံနောက်ကလည်းမှတ်နေတာပေါ့။ဟိုကနေဒီလိုမျိုးကဦးဇင်းကတော့ဒီတယောက်ရဲ့အာယုံယူမှုပေါ့နော်။အာယုံယူမှုအပြင်တော့ဘယ်လိုယူရလဲအာယုံယူရဟာတွေကခန္ဓာကိုယ်ပိုင်းနဲ့မျက်စိနဲ့ယူရအောင်ရှိတယ်။နားနဲ့လည်းရှိတယ်။ခေါင်းနဲ့လည်းရှိတယ်။ဇက်နဲ့လည်းရှိတယ်။ရှားနဲ့ပေါ့။ခန္ဓာကိုယ်နဲ့ရှိတယ်။ကိုယ်အားကိုအေးရမင်းလို့ခန္ဓာကိုယ်နဲ့ရှိတယ်။ဟုတ်တော့စာရင်ပြတ်တာကြမျက်စိနဲ့ပြတ်တယ်ဆိုရင်စိတ်မျက်စိနဲ့စိတ်နဲ့တော့စာပြတ်တာမျက်စိနဲ့နော်စိတ်နဲ့မှတ်တယ်စိတ်ကလိုက်မှတ်နေတာမျက်စိနဲ့ကြည့်နေဖတ်နောက်အားကောင်းလာကြရင်စိတ်ကအားကောင်းလာစိတ်ကအားကောင်းလာစောင်းလို့တော့စိတ်နဲ့ဖတ်တော့အချင်းနေနားတော်စိတ်ကမှတ်နေတာနားတော်ကစိတ်ကအားကောင်းလာရပြီဆိုတော့နာဆိုတော့မင်းနေသူကမှတ်ပြီ။နောက်မှဘလို့အော်မယ်ဘယ်တော့မှလိုလေးဘယ်တော့မှအရှိဘယ်တော့မှတူပုံမှန်ပြ။အဲဒါဆိုအဲနားနဲ့စိတ်နဲ့လို့ခေါင်းနဲ့စိတ်နဲ့ကြာနားနေပေါ့။ခန္ဓာကိုယ်ရှားကြတော့ရတာလေ။ဟုတ်တယ်မလား။ရတာလည်းစားတယ်ဘယ်မှတ်တာသိ။လူတော့သမယာလေးစားလို့ကချင်း။ကိုယ်ချောင်းသမယာလေးတစ်စက်မှမပြည့်။အဲနားတယ်စိတ်ကမှတ်ပြီးဒီချင်းတယ်ချင်းတဲ့လူတွေလည်းချင်းတာနော်စိတ်နဲ့အဲ့တော့မျက်စိနဲ့စိတ်နဲ့နားနဲ့စိတ်နဲ့ကောင်းတဲ့စိတ်နဲ့ရှားတဲ့စိတ်ခန္ဓာကိုယ်နဲ့စိတ်အဲ့တော့လူတယောက်ကနားနဲ့ပြည့်နေပုံသားနော်ဘာလို့လဲအဲ့ဒါနားနဲ့တော့ပြီးအဲ့ဒါခန္ဓာကိုယ်နဲ့စိတ်အဲ့တော့ကအဝိဓိကုနဲ့တော့မျက်စိနဲ့နားနဲ့နှာခေါင်းနဲ့ရှားရင်တော့ဝိဓိကုဥပမာရှိတဲ့ကောင်ကမြန်မာလည်းရှိတယ်နားနဲ့တွေ့တယ်စိတ်နဲ့
အမေရိကတော့ဘယ်လိုစိတ်သက်သက်လို့ရှိကိုရီးယားတိုင်းပြည်မှာကိုယ်အိမ်ကြောင်းပြောလို့ရတယ်ကိုသားသမီးကြောင်းကိုရတဲ့ကြောင်းစိတ်သက်သက်လို့လုပ်တာအဲ့တော့အာနာပါနကိုဘယ်လိုလုပ်လဲဆိုအာနာပါနလေးဆိုတာညံ့တယ်ပေါ့ရှိနေတယ်ဟုတ်ပြီလားအဲ့လိုရှိတော့အဲ့နာလေးရှိတယ်နေရာကုန်နေတာဟုတ်လားဒီလိုလေးစားအဲ့ဒီရှိနေတယ်အဲ့ဒီလေးနဲ့ဒီနောက်မှာတော့တိုက်တယ်ပေါ့အဲ့ဒါလည်းပြီနော်အဲ့ဒါအားများလာမှတ်စားရှိနေရမယ်ညာတဲ့မလို့တော့ဒါပေမဲ့ဒါသိတယ်လို့ပဲစိတ်ကတိုက်ရိုက်ပြီးတော့စာရုံမျက်စိနဲ့ကြည့်ဟုတ်တယ်ဗျာမျက်စိနဲ့ကြည့်ပါများရင်သိတယ်ညာဘယ်ဘက်ဆောင်မျက်နှာဒီလိုင်းလေးတားလို့ဘာလိုင်းလေးတားလို့အဲ့တော့လည်းကြတော့သဏ္ဍာန်ကိုယ်နဲ့စိတ်နဲ့ပဲပြီးတော့ဘုရားကုံနဲ့ပွားနေကြတော့စိတ်သက်သက်နေတယ်ဒါမှစိတ်သက်သက်ဆိုလို့ကြောင်းလာရှိတယ်ဘုရားဘောရီပြန်အောင်လို့ဘလို့မာနမင်းကြီးတို့ဘလို့နိုင်ခဲ့လဲဘာညာပေါ့ကြောင်းလို့ဟုတ်တယ်နားရမကြောင်းဘူးလေစိတ်နဲ့နောက်ကနိုင်တွေးဘူးလေငယ်အခုအောင်းနေတယ်အောင်းနေလို့ရမကြောက်တော့မကြောက်တော့ဘောရီပြန်အောင်ဘုရားလို့စိတ်နဲ့အဲ့တော့ဒီကျိုးကုန်တန်းနေတာစိတ်ကတော့မှမြင်ပါတချို့ကမထမ်းနေကတိုင်းနေကြမျက်စိနဲ့တော့ဖြူဆုံးဖြူတိုင်းရှင်းမှာချက်ဖြူနဲ့လည်းဖြူကတော့မျက်စိနဲ့ကြက်မျက်စိနဲ့စိတ်ဒီအာနာပါနာတော့ဒီခန္ဓာကိုယ်ရင်းနဲ့စိတ်နဲ့အောင်ပေါင်းရင်ခန္ဓာကိုယ်နဲ့လို့စိတ်အောင်ပေါင်းတယ်စိတ်အောင်ပေါင်းလာပြီစိတ်ကတိုက်ရမြင်ပြီမပြောတော့ရပြီလားစားအစားလည်းဆောင်းလို့မျက်စိနဲ့ကြည့်ရတယ်။များသိခင်ကြည့်ရတယ်။ပြန်မေ့ဆိုရင်မျက်စိနဲ့ကြည့်ထားတာမျက်စိနဲ့ပြန်ကြည့်ရတော့မဟုတ်ပြန်ကြည့်။အဲဒီနားလည်းလို့ကူးလိုက်စိတ်နဲ့ခန္ဓာကိုယ်နဲ့ကူးလိုက်တာနဲ့ကူးလိုက်တာကိုသိတာတော့လူပဲ။မျက်စိနဲ့လူပြောင်းကိုကြည့်ထားတယ်ဆိုရင်အတွေ့ရကြတယ်လူပဲ။မျက်စိနဲ့မြင်လို့ပဲ။ဟုတ်လား။လူရောပေါ်နေတာမျက်စိနဲ့မှတ်ကြတာနားနဲ့မှတ်တဲ့ချင်းကြီးစိတ်နဲ့ပြန်တွေ့ရင်နားနဲ့ကြားနေတယ်တချို့ကမှကြားရအောင်ဟုတ်အဲ့ဒါအားလုံးယူနေတယ်စိတ်သက်သက်ယူတာလည်းရှိမျက်စိနဲ့ယူတာရှိဆောင်းရဖတ်တယ်လို့နောက်ကလိုက်တွေးနေဒီလိုလုံးနေလေးပဲပြန်နေအဲ့ဒါစိတ်နဲ့တော့စာရတော့ဒါပဲကြီးတယ်။ညာသားရှိတော့ပြောဘာလေးမှမရှိဘူး။ကိုကတော့နောက်ကလုံးနေတော့ဘာထွက်တယ်။ဟုတ်တော့အဲ့ဒါသိနေတော့ကိုကစိတ်ကတွင်းနေတာ။သူအားလုံးမလွယ်ဘူးလေ။အင်္ဂလိပ်စာကလည်းလွယ်လွယ်မြန်မာစကားဆိုဝိုင်းဝိုင်းနေတာမလို့ဒီမှာတိတ်တိတ်တွေကများတယ်။စိတ်တွေရလုံးလုံးပြီးတော့မှဒီလိုရှိရင်အဲ့လိုကြည့်ဝိပဿနာရှိရတယ်အဲ့ဒါကိုရှိပါတယ်မခန္ဓာကိုယ်မှာစိတ်တွေဘယ်လိုလုပ်နေတာဝိပဿနာပြီးတော့မှဝိပဿနာလို့အဲ့ဒါလိုက်ပြီးအဲ့ဒါကိုနားလည်နေစားရတယ်ဘယ်လိုစားကြည့်ရဆိုဘယ်လိုကြည့်တာဗာစိတ်တွေဖြစ်နေတာဒါတွေကောင်းနေအဲ့စိတ်ကကောင်းနေကောင်းဒီစိတ်ကဘာညှိုးပေးမှာအဲ့ဒါလိုက်ဆက်အဲ့တော့အနာပါနာဆိုခန္ဓာကိုယ်နဲ့စိတ်နဲ့နားလေးနဲ့ဒီရတဲ့ဒီအဲ့ဒါခန္ဓာပြီးဒီဟာလေးနဲ့ခန္ဓာရည်ဒီမတိရင်လည်းအတွေးလေးနဲ့နေတာအညာမှာတည်းရှိတယ်အဲ့ဒါနည်းနည်းလေးပြီးနည်းနည်းလေးပြီးလို့ရနည်းနည်းလေးပြီးဘာနှလုံးသွင်းတတ်သွားရင်နည်းနည်းလေးနဲ့ပြီးအောင်ဘာလို့ဟင်းချက်တယ်ဟင်းမြည်တယ်စားမြည်တယ်မမြည်ဘူးတဲ့လူမသိဘူး
ညီဦးတွေကတည်တယ်နည်းနည်းလေးကရောနေဟုတ်တော့ချုံမပါတော့မှာချုံမလို့ရစားလို့ရမိနေရလို့မှာတည်ဘယ်လိုမချက်ဘူးလို့လည်းမသိဘူးလူလိုပဲရှိအောင်ပါနေတယ်အဲ့လိုနှလုံးသွင်းသားရှိတယ်လို့ကနည်းနည်းလေးဆိုရင်သူကတည်ရတိုင်းကြီးညီနေတော့ဆိုတာလေကနည်းနည်းလေးခန္ဓာကိုယ်အေးနေခန္ဓာကိုယ်အေးစေးအေးတော့ဒီလေးနည်းနည်းလေးရှိတယ်လည်းပြီးတယ်လွတ်တော့ကဝေစီရတယ်လို့ပြောညံ့နေချက်တာလို့အော်တိုပဲဟုတ်တယ်ဘုရားလည်းမသိဘူးလေးနေတာအဲ့လိုပဲရှုမှတ်စာရှိတယ်လို့များမလုံးနေထိုင်လို့မလုံးအောင်ထိုင်လို့ဒီမလို့သူကနေအော်တိုနီးပါးဖြစ်လမ်းလျှောက်နေကြတယ်လမ်းလျှောက်တယ်အော်တိုပါအမှန်တန်ရေးကြီးတဲ့ရောင်းမှုပေါ်မှာခြေလမ်းမှာမိတ်သွားတယ်ဟုတ်တယ်တော့ဒါနဲ့တော့ဒီဟာရှောက်မှာရှောက်ဖို့ပဲနဲ့လေ့ကျင့်ပါတခြားမှလည်းလည်းရှိပါတယ်ဘယ်အရင်ဘယ်လိုနှလုံးသွင်းရမလဲလို့ရရင်မပြောဘူးဆိုရင်ပြောရအောင်နေရအောင်ဘုရားကုံသွားလို့ရတယ်ဘုရားကုံကနာမကုံကအတုပပေါင်းမှာမေတ္တာပေါင်းမှာအဲ့ဒါနေလို့ရတယ်ဝိပဿနာကုသိုလ်လိုချင်တဲ့နဲ့ခန္ဓာကိုယ်ရဲ့နေစာဒုက္ခရှိတာရှိတာဘုရားနိုင်မိကြတယ်ဒါနဲ့ခန္ဓာကိုယ်ရုပ်ပဲနိုင်နေရှိတယ်ငေါင်းတာမဟုတ်ဘူးနေစာမြင်လို့ကဆင်းရဲမေတ္တာဆုံးရအောင်ရှိတယ်ခါရှုပြီးရင်ဒီခါဉာဏ်ဖြစ်လာတယ်ခါရှုနိုင်ရင်ဒီခါဉာဏ်ဖြစ်လာတယ်ရှုနားလည်အောင်ကြားနေကိုတရားဘယ်လိုရုပ်တော့ဘယ်လိုရုပ်ပဲရှိတယ်ဘယ်လိုရုပ်တော့နာမ်မရှိတယ်ဘယ်လိုနာမ်မရှိရတော့တရားရှင်းတတ်တယ်လို့တရားအဲဒီလိုရှိရင်သိမှာဘယ်လိုကြောင့်ရုပ်ပဲရှိတယ်လို့ပြောတာနာမ်ဆိုတော့ဘယ်လိုပဲရှိတယ်ဒီခန္ဓာကိုယ်ထဲမှာရှိရတယ်ရှိတဲ့ဟာတွေသင်ရအောင်ရောက်နာဆိုတာခန္ဓာကိုယ်နှစ်ပုံပုံတော့ဒီပုံရှိပဲကျန်တော့ပဲကျန်ပဲဒါရှိပဲကျန်နောက်ပဲကျန်ဒါနှစ်ပုံပုံနေလားဟုတ်တယ်ငါးပုံပုံရင်ခန္ဓာငါးပါးဆက်နှစ်ပုံပုံရင်အာယတနာဆက်နှစ်ပါးဆက်ရှိပုံပုံရင်ဓာတ်ဆက်ရှိပါပညာရေးဆိုတာသင်္ကြန်လေးလာတာဒီအပြင်ချက်လာအာပြန်ကျင်းလာအဲ့လိုပါဒီမှာနေထက်နေမအောင်နေရှိတယ်ထက်နေမအောင်ဘယ်လိုလဲဘောင်းရမှာပြဘယ်လိုအဲ့ဒါကတော့ရုံးတယ်မျိုးတုံးမျိုးဘယ်မျိုးဘယ်နေပါဘယ်မျိုးဘယ်နေပါအိန္ဒိယဘရောင်းရှိတယ်အဲ့လိုအဲ့ဒီဘုဒ္ဓတော်ကနောက်လာလေးလာခြင်းမျိုးလေလေးပဲအဲ့ဒီတော့ဘယ်နေရှိတာဘာလို့ကြလဲဒါမျိုးဘုလေးလာလို့ပြောပြအောင်ခန္ဓာကိုယ်ကြောင်းတယ်လို့လေးလာပြီးတော့မှလည်းပေါ့ဝိပဿနာလည်းပေါ့ဝိပဿနာတော့ညာလာပဲပို့ရှိတာဟာလေရှိရတယ်ကိုယ်ပွားရဲ့ဆက်ညာလည်းရှိမရှိပါတယ်ညာလည်းမရှိဘူးပြီးတော့မှဆိုတဲ့ဟာတော့ဘယ်လိုပို့ကျေတက်တော့လူပြန်နေဒီမှနေဘယ်လိုရောက်သွားလဲဒီမှပြန်နေသူနေဘာလို့ပြန်ရောက်လာအဲ့လိုဘယ်လိုသိသွားတာလူပြန်မွေးဖွားလာဒီမှာတင်နေတဲ့ပြီးတော့ဒီလိုဥပ္ပိပြောတယ်ဒီလိုဒါနနဲ့ဒီကနေ့ပတ်နာဟောရဒါနဒီလာဆိုတာတမျိုးလေဝိပဿနာ
တင်းတော့တင်းရတယ်တင်းကိုတင်းပြီးမတူတော့မတူဘူးဆိုတာတရားထိုင်နေနေတာကြတော့ဘုလို့ပြုတယ်ပေါ့အဲတော့မင်းညာဒီနေ့လေးခုရှုလိုက်မရှိကလေးခုနည်းကြတယ်ကြာသူကနိုင်တယ်ဒီခါလက်တွေ့ဒီခါရောနော်ဟိုတရားတင်တဲ့လူကြားလို့မဟုတ်ဘူးစာရုပ်တယ်နိုင်တယ်ဟိုမှာဘာလို့ဟစ်ချက်နေပြင်လဲဟစ်ချက်ရတော့မရှိဘူးလေဘယ်ဟင်းဘာလို့ဘာနဲ့ချက်တော့ဘရောဒါချက်ရတယ်အဲ့ဒါမိတယ်ဟင်းနောက်တဲ့ဟင်းအဲ့လိုတင်တော့လက်တွေ့တင်ပြရလို့မတင်ဘူးမင်းဒီဟင်းငယ်ကြီးပြောမင်းဒါတယ်လို့ချက်မင်းအဲ့ဒါ9ရက်ချက်အဲ့ဒါ9ရက်ကြည့်မှမင်းနောက်တဲ့ဟင်းမှတင်ပြီမယ်အဲ့ဒါလူတော့လူပဲလေဟိုကအများကြီးနေနေတယ်အကုန်လုံးတစ်ခါလေးတင်ပြီးမှနောက်ကဒီချက်ချက်တော့အဲ့ဒါတော့လက်တွေ့မဟုတ်ဘူးဟုတ်တယ်အဲ့ဒါတရားရှင်းတယ်ဟုတ်တယ်မရဘုရားသမီးတင်လူနေရတာလေပေါ့အဲ့လက်တွေ့တယ်ပေါ့အဲ့တင်တော့သွားတဲ့တော့တင်ကလူလည်းမချက်မပြေးနိုင်ဘူးစာရေးပဲဒီသားလေးမှာတော့ရမင်းနေရောမင်းချက်အဲ့လိုပါတော့ ဒီတော့အဒီကမှာမသိဘူးပေါ့ ဒီမတင်ဘူးလားလို့တရားစခန်းဆိုရင်တော့အဲ့လိုသိရတယ်အဲ့ဒါဒီကကိုယ်တင်ပေးမယ်ဆရာမျိုးကြိုက်ရနေမှာအဲ့လိုလက်တွေ့အသိရမဟုတ်ရင်တော့ဟိုတင်နဲ့သူမြင့်ချက်တင်တော့သွားတဲ့တယ်စာရေးမှခဲ့ချက်တာတော့ဒီချိန်မှာရွှေချက်အောင်ချက်ဘူးတင်မဲ့တင်ထားတယ်ဟုတ်လားဒီအဲ့လိုပါတယ်တင်တော့တင်ရတာပဲပြောပါတော့တင်မုံတင်ကြီးမတူဘူး အခုဒီမှာဒီနဲ့လေတက်မှာစီးနေတော့ အဲ့တက်တာကစာနေနဲ့အဲ့အသိလားစာနေနဲ့ဒီမတင်လဲဟိုခုနကတရားစခန်းရောက်ပြီဆိုပြင်ပါပဲတင်မုံတင်ကြီးမတူဘူးဟုတ်လားခုနဟိချက်ဒီတမဲနဲ့ချက်ကြတာပါဒီချက်ကိုမတက်ဘူးအဒီနေ့တော့ကြည့်ပြီအဲ့ဒါလည်းငါတော့တည်းပြုလို့ရအောင်ကိုယ်ကဘယ်လိုပြင်နေတာလဲဦးဇင်းတို့တင်နေဆိုတာအဲ့လိုလည်းဦးဇင်းကစာတက်တဲ့ကြီးပြင်နေတယ်အဲ့လိုဟုတ်တဲ့ဘယ်လိုလဲပါလို့ဆိုတာစာတက်တဲ့နေတာစာတက်တဲ့ ဒီတော့လည်းညံတော့အစားမလိုက်နိုင် မလိုက်နဲ့အဲ့လိုရတယ်။ဘာကြတော့သူပိုင်းလိုက်ပါဒီခုချင်းသွားဒါလေးပါဆိုဒါလေးပါဒီချိုဒါလေးပါဆို50ကြာရေဖို့ပဲစားတော့ရေဖို့ပဲခုနကလည်းတူချက်တာသူမချက်တဲ့တလားလဲဆောင်းဆောင်းအဲ့ဒါနဲ့ပါဒီပါလေးတော့လောက်လာပြန်တယ်ညို့ရှိတယ်ဟုတ်လားအဲ့ဒါကြည့်ကြတော့ကောင်းမှကြည့်ပြီအဲ့ဒါတော့ဒီလိုဒီခုရှိတဲ့စာသမားတွေကစာသက်တဲ့သမားဆိုရင်စာတော့မသိဘူးလူတော့တူပဲလက်တွေ့သမားမတူဘူးသူမြန်မာပြည်မှာစာသင်ရင်စာရင်းမျိုးဟုတ်တယ်အဲ့လိုတော့ဒီအင်ဂျင်နီယာတွေစောင့်နေသွားကြည့်ရတယ်မတိုင်းတော့မဟုတ်ဘူးတော့เดี๋ยวเราเจอไม่ได้นะสาวมันเป็นไม่ยากยาสคันจะสาวมันเป็นไม่ยากว่าเราเรียนไม่ใช่หรอที่ช่วยยังก็ไงจีมาพี่มันเป็นแน่เลยใช่ไหมยาสคันเราทำไม่เอาสู้แย่เราเจอนี่ไม่สวยมูพี่มายังเดินแล้วဟောဒီနောက်မှာပြီးတော့ပဲရှိကိုယ်လည်းမထိုင်နိုင်ဘူးလုပ်နေရှိတယ်ကိုယ်တရားစခန်းထိုင်နေတယ်သင်ထားခဲ့လို့ရတယ်ဉာဏ်ပေးမဲ့ဆရာလည်းရှိတယ်ဒီမှာအဲလိုပြီးတော့ဒီရပြင်းနေတော့လည်းပြည့်ကျက်နေပြီနဲ့အဲ့လိုပဲရောက်တယ်ရှင်တော့အောင်ဒီကျွတ်ကြောင့်ပြင်လာညာကောင်းဆောင်ကြောက်စက်တော့ပြန်လာကြောက်တယ်ဒီနေ့ဝေးရမှာကြောက်တယ်အဲ့လိုစားတယ်မကောင်းတော့အဲ့လိုပဲညာကြောက်ကောင်းရှင်းလာတန်းလာတယ်
ငါပြောရင်စာရေးမှတ်ထားတယ်အဲဒါစားတယ်ဒါလည်းမကောင်းဘူးတရားတင်ကြတယ်တရားတင်လို့ညီထားခဲ့လို့ထားခဲ့ပြီဒါမရှိသေးတယ်တော့အဲကြောင့်လည်းကြောင့်အားသာကြောင့်မလို့ကြောင့်လည်းမလို့ပါဘူးကျွမ်းဉာဏ်ကောင်းရင်စိတ်ကြတာလည်းမတည်ငြိမ်ဒီလိုကြတော့စိတ်တည်ငြိမ်တယ်ဉာဏ်လည်းသိမကောင်းရှုံးတယ်နဲ့ဘုံကောင်းချင်းအားလို့တော့တရားထင်တယ်ဘုရားရဲ့စီစဉ်နာကိုဘုရားလည်းဘုရားတယ်ဘုရားမှုအဲ့လိုနေနေလို့ကောင်းတယ်ကျေးဇူးတော်ဒီလိုဆောင်းဒီလိုကောင်းအောင်ကောင်းလာတယ်ညအားလုံးတို့ဒီလို现在是。